Bahanaya besha boya loga dhamma dhamma go de deri hora mui. Tadama do yo do bhagavad bhuna chaupa dhakin bhaya shinkara miya jiti dhamma dhamma uddho vada dhamma dhamma uddha sura kuna jipshin. Anshiwe makam bhyama bhuntan aumbyan lain jocha tenshara mubhavedi bhaya. Dodo kama da da ne vana yadi da ewa rupando kana than wezadi yada yada ma ne vana jene vama ewa rupan ito da boshita doka nga kansa ne yade orika yika doka myodi na than wezadi mashi ne vama ku kansa yade doka wedana myo mashi vure era yada ne vana doka kathin chungyinde ori ne vandi Tudu khan wada lo alon chanda la bhavi di daga. Daupani pano wada dada bhagavato dhavaka dhango yo imada iwa rupata bahana ya padi pano. Bhagavato bhya shinkora miya ye yo dhavaka dhango jenabhi dhangara pondhya di shibhavi i. သောတာပက္ခသံဃောတို့ဘုရားရှင်ကိုရောမြတ်ရေတပိသာဝကသံဃာရောပေါင်းသည်ဧဝရူပသာယခုငါခန်းစားနေရတဲ့ဒုက္ခသာဒုက္ခဝေဒနာမျိုးတွေကိုပါနာယဖေးချဖို့ရန်လုံငါပဋိပန္နောခြင်းတော်ပူကြရဲ။တသမထို့ကြောင့်သောတာပက္ခသံဃောတို့ဘုရားရှင်ရေတပိသံဃာရောပေါင်းသည်ပုပ္ပတိပန္နောဝဒသုပ္ပတိပန္နဆိုတဲ့ဂုဏ်တော်ကြီးဖြင့် အန်ချီဝေမကောဘဝဗုဒ္ဓံအောင်ပြလိုက်ကြောကြာထင်ရှားတော်မူပါပြီဖေယျာဟုတ်ပါဘူးဟုတ်ပါဘူးဟုတ်ပါဘူးဟေမဝဒနဗလူပါအကြောင်းမေးတယ်ဆိုရင်ဘုရားတရားသံဃာအကြောင်းတာတဂရိနဗလူကဘုရားရဲ့ဂုံကျေးဇူးတွေကိုအကျယ်ဖော်ပြတယ်တပိုင်တရားတော်ရဲ့ဂုံသတ္တိသံဃာတော်များရဲ့ဂုံကျေးဇူး အဲ့ဒါယရဏသုံးပါးရဲ့ဂုံတွေကိုတခုစီတခုစီပြောပြောနေတော့မှာအဲ့ဒါကိုနာရင်နာရင်တဲ့ပိဋိပတ်တ္တိတွေဖြည်းပြီးတော့ကာလီမှာဘာဖြစ်လဲဒုက္ခဝေဒနာငြိမ့်နေတဲ့ပြိတ္တာကြီးဟုတ်လားအဲ့ဒါမျိုးကိုဘာခေါ်လဲဆိုရင်ပြိတ္တာကြီးရောက်နေစေဒုက္ခကိုနှလုံးမသွင်းဘဲနဲ့ဟုတ်လားပိဋိပါမောဇ္ဇဖြစ်เสียအာယုန်တစ်ခုခုပေါ်မှာစိတ်စိုက်တာမျိုးကို ဝေဒနာဝေခံပနာလို့ခေါ်တာ။ရောက်နေစေဝေဒနာကိုစိုက်ရှုရင်ဒါဝေဒနာနုပဒနာ။ရောက်နေစေဝေဒနာရဲ့အကြောင်းတွေကိုရှာဖွေတူးဖို့ပြီးတော့အကြောင်းကိုဆက်လိုက်သွားရင်ဒါဝေဒနာပရိဂဟ။ဒါဝိပဒနာမှာ။အဲ့ဒါဝေဒနာရဲ့အကြောင်းတွေကိုဆက်လက်မရှာဘူး။ဝေဒနာရဲ့အကြောင်းရင်းနိကတဲ့အကြောင်းပါလဲဆိုရင်ဖတ်တာပဲ။ဖတ်တာပြစ်စာဝေဒနာပေါ့။ဖတ်တာဘာကြောင့်ဖြစ်လဲဆိုမနတိကာရကြောင့်
Chenaribuddha, Yana Pita, Wurana Prigana Pita. Wurana Nubada Naga, Yose Wurana Gosai Shure, Wurana Prigaga, Tawurana, a chowno, what lazy, shapwe. Ubiyanaga, any Wurana, a chow lemisha, Wurana go lemishu, balo, Pidi Bamosa Pisia, I own the Kubo Maseko, ten light. Era Nalona, Pidi Badadi, well and Chima, Doka Wurana Babi, Nyang Dwara. Era Nyogo Bagwale, Wurana. We come bana kajila. Dandoka widena amanadi gari na we come bidawa. Dagadabian pure. Yosem widena go de amanadi gari na nalomadimbu de amanadi garas in a salopala. Yosem widena lomadum in a biago danga deago danga go naloma in a pretty pamosa pibula widena babi. Yay. Dodo. Prithaji Mata, Dukha Virena Yena no, Ba Virena De Yaune, Dukha Virena Yaune. Eta go mbile yao mbiye, Eri Shukwe ha, Pyak Tore. Dukha Virena Yen Pyak Tore, Ah, Tara Oki me, Naro Diyak Pao Bisa Tha Tore, Eta Diyak Pyak. Yau Lare Dukha Virena Go, Se Shukne Ma Virena Nekusra Go, Loma Ho, Hola. Yau Lare Dukha Virena Go, Se Me Shukne Le, Dame Mi, Eri Ma. Nikandi when they call it, pray that.
ဒီတော့ဒီကာလီကတော့ပရိသတ်ကြီးအဲ့ဒီအထီးတော့မဟုတ်ဘူးအဲ့လောက်ဒီအလေးနဲ့တော့မဟုတ်ဘူးဘုရားကုံတော်ကိုကြမ်းလိုက်ရတဲ့အခါမှာဘုရားအပေါ်မှာအဝိစ္စပတ္တာဒမတုံလို့သောယုံကြည်ခြင်းဖြင့်သူယုံကြည်သွားတယ်။တရားတော်ရဲ့အကြောင်းအရာတွေကိုကြားလိုက်ရတယ်။ဥပမာတရားတော်ဆိုဓမ္မစစ်တာတရားမှာအနှစ်ချုပ်ကပါလေ။မဂ္ဂင်၈ပါးနဲ့သစ္စာ၄ပါးဟုတ်လား။မဂ္ဂင်ဆိုတာကိုကျင့်ရမယ့်အခြင်းသစ္စာဆိုတာကိုသိရမယ့်ပန်းတိုင်။အဲ့ဒီနှစ်ခုကိုပန်းမင်းနေနေကြီးနားလည်လိုက်တဲ့အတွဲကြောင့်ဟာသစ္စာကိုမသိသည်မြဘဝလုံးမြောက်မှုမရဘူး။သစ္စာတရားဟာဘဝလုံးမြောက်ရေးတရားပဲလို့တရားတော်ရဲ့စွန့်ရင်တတ္တိကိုနားလည်လိုက်တဲ့အချိန်မှာသူ့ဘာဖြစ်လဲပိဋိပါမောဇ္ဇဖြစ်။မင်္ဂရော်တွေဘယ်နဲ့ရောက်ချင်းရတယ်။ဟိုဘာတော့၅ပါးပဲချက်သေးတာနော်။ငါခံစားရတဲ့ဒုက္ခဝေဒနာမျိုးမှာလွတ်အောင်သံဃာတော်တွေချက်တော်ပူကြတယ်။အဲ့ဒါကြောင့်သံဃာတော်တွေပါတယ်လား။သုတ်ပတိပန္နဘယ်လိုခေါ်လဲ။ The well trained and practiced နော်။ကောင်းကောင်းကြီးချက်ကြံတော်မူကြတာဒုက္ခလွတ်အောင်ချက်ကြတာ။ဘုရားတရားသံဃာကဘုံနှလုံးသွင်းပြီးတော့သူ့ပိဋိပါမောဇ္ဇဖြစ်လို့ဒုက္ခဝေဒနာငြိမ့်သွားလို့စိတ်ထဲမှာကြည်လင်အေးချမ်းနေတဲ့အချိန်မှာဟိုကသစ္စာ၄ပါးကိုရောက်လာတယ်။ဧဘဝတ္တနဗလူမေးသဖြင့်တာတဂိရိနဗလူကဘယ်တရားရောက်လာလဲ။သစ္စာ၄ပါးကိုပြောပြတဲ့အဆင့်ကိုရောက်လာ။သစ္စာ၄ပါးပြောပြတဲ့အနေထားရောက်လို့သစ္စာ၄ပါးကိုပြန်ပြောနေတာကိုအောက်ကခန္ဓာတည်းဘောကနာရင်းနဲ့ဒါလဲဆုံးလဲဆုံးသွားရောကာလီကသောတာပန်ဖြစ်တာနော်အဲ့ဒါအချောင်တရားနာလဲရသူများအတွေ့ကုထားတဲ့ဓမ္မဘဝင်စားဆိုတာမျိုးပဲနမင်းကြီးနှစ်ပါးတို့ကသူဟောနေတာလဲမဟုတ်ဘူးသူတို့ကသူတို့အချင်းချင်းပြန်လာပါလို့ဆွေးနွေးနေကြသူများဆွေးနွေးနေတဲ့အတန်ကိုဘေးကနေထိုင်နေတာဝင်နဲ့ကြားသွားတာကာလီရာဇဝတ်တစ်မျိုးလုံးတခြားဘယ်သူကြားသေးလဲလို့မေးစရာရှိသူကကြောက်သူနားနဲ့ဟိုကနတ်တန်နဲ့ဘာဖြစ် frequency ကိုက်တော့တာဒါလေးကထူးဆန်းတယ်နော်သူနားနဲ့ဟိုကနတ်တန်နဲ့က frequency ကိုက်ပါအဲ့တော့ဟိုကလမ်းလိုင်းလ130ဘာဘာဘာဟလားအာ kilohertz ဘလောက်ဘလောက်လွင့်နေဆိုအဲ့ဒါတိကျဘာမှ kilohertz ကိုက်မှာဟိုကသံဃာတွေ့တယ်လက်ကျင်တာလျှောက်တယ်ဘာသာမှမလား radio များဖမ်းတဲ့အခါဒီလိုပဲကိုယ်လည်းပဲနမင်းကြီးတွေအတန်းနဲ့ဟာသူ့နားမှာ frequency ကိုက်ပြီးဒုက္ခဝေဒနာငြိမ့်ပြီးတော့ပိဋိပါမောဇ္ဇတွေဖြစ်ပြီးတော့စိတ်ကလေးကြီးအေးနေတဲ့အချိန်မှာသစ္စာဉာဏ်ဝင်တော့ဘာဖြစ်တာသောတာပန်ဖြစ်တယ်။သူ့သောတာပန်တည်ပြီးတဲ့အချိန်နမင်းကြီးနှစ်ပါးဆွေးနွေးကံနဲ့ပြီးသွား။ဒါဆိုရင်နမင်းကြီးနှစ်ပါးပင်သွား။မိရာဟုသွားမှာပေါ့ဟုတ်လား။ဝါဇုလပ်ပြီးနေ့ရက်ညသကောင်းရန်ဓမ္မစေကြသုတ်တံဘုရားဟောလို့ဘာဖြစ်နေပြီလဲပြီးနေအဲ့တော့နမင်းကြီးနှစ်ပါးတို့မိဂရာဝကိုသွားတော့နောက်နေ့ဒုတိယနေ့လိုက်ပြီးတော့တရနေ့မှာမြတ်စွာဘုရားဟောတဲ့ဓမ္မစေကြတရားကိုဒီဟိမဝါဒနတ်ဘလူကြီးဆက်နာမယ်မို့လားအေးဒုတိယနေ့မှာသောတပန်ဖြစ်တာကဘာလို့လဲဆိုရင်သစ္စကိငါးပါးထဲမှာဝောပမထေဖြစ်တာအဲ့ဒီလိုတပါးစာတပါးစာအတွက်တရက်စီတရက်စီဟောဟောနေတဲ့ပွဲကိုဒီနမင်းကြီးနှစ်ပါးဟာနောက်တဇက်တိုင်နာကြတော်မူကြသောကြောင့်အတ္တကိရိယဟိမဝတ္တရောဟလာအဲ့ဒါဒီတော့သူ့ပိုင်းနဲ့သူထားပေါ်ပြနော်အဲ့ဒီဘက်ကိုဘုန်းကြီးတို့ယွန်းမသွားနဲ့ကိုယ်စားကဘာလဲလို့ဆိုတော့ဘုရားကိုမြင်လဲမမြင်လဲရအောင်ဓမ္မစေချာတရားကြားလဲမကြားလဲရအောင်ရှင်ကောနေညာဆိုတဲ့ယဟန္တာကိုယ်တော်ယဟန်တော်ကြီးတပါးအဲလာပြီနေရဟန်းပြည့်ဦးနေပြီဟုတ်လားဖူးလဲမဖူးရဘုရားတရားတန်ကမမြင်ရမဖူးရပါပဲနဲ့နတ်တန်ကိုတဆင့်ကျမ်းပြီးတော့ဘာဖြစ်သောတာပန်တည်တဲ့ဒီကာလီလိုအမျိုးကောင်းသမီးရဲ့ထူးချွန်မှုအတွက်မြတ်စွာဘုရားကဘာပွဲပေးရမှာလဲဒီဟာသူတို့မှသိကြီးတော့မဟုတ်ဘူးပေါ့ဗျာနော်ဧတေကံဘိက္ခဝေမမတဝိကာဏနုသဝပတဏာနယရိတံကာလီဘယ်မြို့မှာနေသလဲကုရရဂရမြို့မှာဘယ်မြို့မှာသာဖွာပြီလို့ကမွန်တပ်ပြီခொနည်းမြောက်ကြတော့သားလေးချီပြီးတော့သူယောက်ျားရှိတဲ့ကုရရဂရမြို့ကိုပြန်ရတာပဲသားလေးကလည်းချောမောလှပဝါဇုလပြီနေမွေးတဲ့သားမြတ်စွာဘုရားတရားဟုဓမ္မဆက်ဟောမြတ်တဲ့ညမှာမွေးတဲ့သားဆိုတော့ထူးတယ်ပေါ့လားနေတူနေမြတ်မှာမွေးတဲ့သားဟိဆိုပြီးတော့အမေရောဖေရောဘိုးရောဘွားရော
ချက်လုံးတော့ဒီကလေးကိုနှောင်းနေလုပ်ပေးတာဒါလည်းပါနိုင်ရီဘာတွေကားတွေဘာတွေလဲဝယ်ပေးမယ်ထင်တာပါပဲနှောင်းလုပ်ပေးလိုက်တာနှောင်းတရံနေဘလောက်တန်သွားလဲတကယ်ဒီတန်တော့ဒီကလေးကိုသောနာလို့ခေါ်တယ်ကတိတန်နဲ့နှောင်းရှိလို့ကောတိကန္နလို့ခေါ်တယ်နောင်သောကပိစံတရသာသနာပြုပုဂ္ဂိုလ်ကသူဖြစ်လာအဲ့တော့အမိဝမ်းကောင်းကိုဘုန်းကြီးတော်ကအပိုသုံးသပ်ကြည့်တာပါဒီခလေးဖွားတဲ့နေ့မှာအမိရဲ့တကူလုံးကိုရောနှုတ်ရောစိတ်ရောမှာဘာတွေခြုံနေလဲဓမ္မခြုံတာเนาะအဲ့ဒါကြောင့်ဒီခလေးဘာဖြစ်လာသာသနာပြုခေါင်းဆောင်ယဟန္တာထူးချွန်တဲ့သောနာမထေဆိုတာထူးချွန်တဲ့ပုဂ္ဂိုလ်ဖြစ်အဲ့ဒါကိုကြားလို့ရှိရင်ဩခလေးဖွားဆဲဆဲအမျိုးကောင်းသမီးတွေဘဘောယဟန်ပြင်းနေတဲ့မျိုးကောင်းသမီးတွေအာတို့ကလေးများမွေးဖွားတဲ့အချိန်ကိုဝင်ရှိတဲ့အချိန်ဘယ်လိုနေရဘယ်လိုထင်ရရင်ကောင်းမလဲဆိုတော့နေဟာဒီဘုရားဒေသနာတော်ကပြောပြတာဖြစ်နေမှာပါမဟုတ်လားအာတယ်လီဗီရှင်းနေတဲ့ဟာဗီဒီယိုတွေကြည့်ပြီးတော့တိုင်းကြောင်းတုံတုံတုံတိုက်တဲ့တိုင်းဆိုအဲ့ဒါတွေနားထောင်မွေးလာရင်တော့အဲ့ဒီကောင်ကမွေးလာရင်တော့အဲ့ဒါသတိသာထားရောမိုက်ကယ်လေးမွေးလာပါပဲအဲ့တော့ခုတော့ဓမ္မနဲ့မွေးလာတာဘုရားနဲ့တရားနဲ့သံဃာနဲ့မွေးလာတာဆိုတော့သာသနာမှာအာကိုရတယ်ကလေးဖြစ်ဒါကြောင့်ရှင်းတော့ကဘုန်းကြီးတို့စာပေမှာရှိကိုယ်ရပြီဆိုရင်အမျိုးသမီးတွေကိုစောင့်ရှောက်လာကဗ္ဗပရိဟရဏကိုဝန်ဆောင်ဆိုတာကိုသေသေးချာချာမိများဖန်များထားကြတယ်တဲ့အလွန်ကြောက်မွေးပါကောင်းတဲ့အနိဋ္ဌအာယုန်တွေကိုမမြင်မိဖို့မိဟုံဟုံတောက်တာတွေကိုမမြင်မိဖို့ဘလူသရဲနဲ့တူတဲ့လူတွေကိုမမြင်မိဖို့ထုတ်ခုတ်တပ်ဖြတ်တာတွေကိုမကြည့်မိဘူးစသည်ပေါ့ကိုဝန်ဆောင်အမျိုးသမီးတွေကိုတိမ်သိမ်းစောင့်ချောက်ပြီးတော့စိတ်ကြည်နှုတ်ပေါ်ရာအိဋ္ဌအာယုံကြီးအမြဲတမ်းသူမြင်နေကြားနေမှာဝေးလာတဲ့ကလေးဟာအာရကောင်းရပြီလို့ဒါတို့တော်ကောင်းလေးဖြစ်လာမှာဆိုတဲ့အကြောင်းကကဗ္ဗပရိဟရဏအခန်းဆိုတာမြန်မာလိုပတ်ကျင်တဲ့မန္လေးစော်ကြီးရဲ့မကတိဝါမှာပါဒါတွေပြည့်စုံပါဘုရားလောင်းဖွားတော်မူကန်းတဲ့ပတ်သက်လို့မင်းကောင်းစွာပြားကြည့်ရေးတဲ့အဲမဟာဗုဒ္ဓဝင်တန်ကြီးမှာလည်းဒါတွေပါတယ်ရသောတရားကိုဘယ်လိုဆောက်အဲရာဟုလာလေးတို့ရသောတရားကိုဟလာဘယ်လိုဆောက်ချောက်ပြီးတော့မွေးလာတယ်သိတ္တရတဲ့မာယာဒေဝီကိုသုဒ္ဓရဏမင်းကြီးကဘယ်လိုဆောက်ချောက်ထိသိတ္တရတဲ့ကိုဝန်ဆောက်ချောက်ဖို့နည်းတွေကမဟာဗုဒ္ဓမှာလည်းပါပါအဲ့တော့ဟောကြီးတော်ပရိသတ်ဘာပတန်နာလဲအနုတဝပတန်နာအလိုပြောနတ်တို့ထံကယရဏသုံးပါးသတင်းတဆင့်ကြား၍သောတာပန်တည်တဲ့ကာလီအမျိုးသမီးကိုဘုရားပေးတဲ့ဣတတေသည်အနုတဝပတနာဝါဆိုလမ်းပြီနေညမှာသကောင်မှာသောတာပန်တည်တာဆိုတော့အရှင်ကောတင်ညသောတာပန်တည်ပြီးရင်သူ့ပဲဟုတ်တယ်မလားအဲ့ဒီတော့လောကမှာကြီးလက်ရင်သောတာပန်တည်တဲ့မိမာတွေတဲ့မာယာရုပ်ကြတွေတဲ့မာယာရှင်ကြီးလက်ရင်သူအစောဆုံးပဲပြိတ္တဟုတ်လားတဗုဒ္ဓဗာလိကကောသဉ္ဇီနောင်တို့ဘုရားကိုစွန့်ဥကတရားနာသွားတယ်ပဲပြောတယ်တရဏဂုံနှစ်ပတ်ဆောက်တည်သွားတယ်နော်သောတာပန်တည်သွားတယ်လို့မပါသေးဘူးပြိတ္တဟုတ်လားအဲ့တော့ရှင်ကောသဉ္ဇသောတာပန်တည်တဲ့ဝါဆိုလက်ပြီးနေညသကောင်းရမ်းမှာဩလောကရာတကူလုံးလူသားတွေကအစောဆုံးသောတာပန်ဖြစ်တယ်အမျိုးသမီးဟာအာလုံးမမိစေခြင်းတဲ့ယောကာလီရာဇဂျိုဇာတိသောတော်လည်းပဲယောက်ျားရတော့ကုရရကရမျိုးမှာယောက်ျားရပြီဟိုမှာအိုးပြီးတော့သေတဲ့တိနေသွားတာမဟုတ်လို့ခေါ်တယ်ကုရရဂရိကာတဲ့တဆင့်ကျမ်းနယ်လည်းပဲသောတာပန်ဖြစ်တယ်ပြီးတော့ဘာထူးလဲဘုရားတရားသံဃာကိုမမြင်ဘူးပဲနဲ့သောတာပန်ဖြစ်တယ်ပြီးတော့ဒုရမှာအရှင်ကောဋ္ဌညသောတာပန်တည်ပြီးရင်ဒီအမျိုးသမီးကလူသားထဲမှာတော့အစောဆုံးသောတာပန်ပဲအဲ့ဒါကြောင့်အမျိုးသမီးစွမ်းဆောင်ရှင်တယောက်ရဲ့အကြောင်းအရာအားလုံးသောအမျိုးသမီးတို့ကြီးအားကျပြီးတော့သရတရားဖြစ်စေဖို့ဘုန်းကြီးတို့ဒီကနေ့ပြန်ချီပါလေအားလုံးသောမျိုးပေါင်းသမီးတွေသရတရားဖြစ်ပွားနိုင်ကြပါစေလို့ဘုန်းကြီးတို့အလေးနဲ့တိုက်တွန်းပါတယ်ဗျာနော်ဣတတေကဘိကဝေမမသာဝိကာဏနုသဝပတနာနံဥပတိကံယရိတံကလီကုရရဂရိကဘိကဝေယံတော်များဥရှင်သာတုံမမသာတိငါပြခြင်းရဲ့သာသနာတော်မှာကုရရဂရိကကုရရဂရမျိုးမှာနေတဲ့ကာလီရ
ယရိဒယဧသကာလိခြင်းကာလိဆိုတဲ့အမျိုးသမီးငယ်တရားနေရှိပါပဲဤဧတံဧသကာလိတို့ကာလိဆိုတဲ့အမျိုးသမီးဒီမမသာသနေငါပြချင်းရဲ့သာသနာတော်မှာအနုသဝပတနာနံတဆင့်စကားတဆင့်ချာဖြင့်သောတပန်တိကြကုန်သောဥပတိကနံတကမပေါင်းတို့တွင်ဧကံဧကမြတ်ဆုံးအတော်ဆုံးအသာဆုံးသီဟောတိဖြစ်တယ်လို့သတ္တနတ်လူတို့ဆရာပြားရှင်သည်ကာလိနာမဥပတိကကာလိဆိုတဲ့မျိုးသမီးငယ်ကောနုသဝပတနာဣတရကဌာနေအနုသဝပတနာဣရတေယတု၌တပေသိကောင်းစွာမသွေကြီးမြောက်တော်မူခဲ့ပါပေသတည်းအနုသဝပတနာဣရတေဘွေတုယကာလီအမျိုးသမီးရဲ့ထုတ်ပတ်တည်တဲ့ပြည့်ပြည့်စုံစုံလုံးလုံးလလပြီးပါပြီအားလုံးအားကြချီနှုတ်ပြီးတော့တရားတရားဖြစ်ပွားနိုင်ကြပါစေဆိုတာကဲတုံးပြီးတော့ဒီကောင်ချုပ်ပါလေကဲအားလုံးအမြဝေးဖို့လိုက်ဆွလိုက်ကြဣဒံမေပုံညာဣဒံမေပုံညာဩရိညာနတ္တဩရိညာနတ္တပစ္စယောပစ္စယောဩတုဩတုရှင်မယရှင်မယဘုရားတပည့်တော်တို့ဤဓမ္မဒါနဓမ္မဒါနဓမ္မပူဇာဓမ္မပူဇာဓမ္မသဝနဓမ္မသဝနဓမ္မဒေသနာဓမ္မဒေသနာဤကောင်းမှုသည်သစ္စာလေးတံသစ္စာလေးတံအယမံကုန်ပိုင်းခြားခြင်းတည်းသိမြင်နိုင်သောသောရိညာဤအထောက်အပံ့ဖြစ်ပါစေသတည်းဒီကောင်းမှုကုသောဖို့ကိုကျွတ်ရောက်လာသောပရိသတ်ကိုအစာပြု၍ဘုံ31ဖြစ်ဖြစ်များစွာသတ္တဝါအနန္တတို့အားအညီအမြဝေင့ပါကောင်း၏တော်တော်များစွာတော်တော်များစွာတတဝတို့သည်တတဝတို့သည်ဤကောင်းမှုအဖို့ကိုဤကောင်းမှုအဖို့ကိုရှားသိကြာ၍ရှားသိကြာ၍အမြရ၍ရှားသိကြာ၍ဝမ်းသာကြသည်ဝမ်းသာကြသည်ချမ်းသာကြသည်ဖြစ်ပါစေသောဖြစ်ပါစေသောအမြစင်ပေါင်းတို့ယခုဖူးမြော်ကြီးညိုကြရမယ်အစီအစဉ်ကတော့တတ္တထာနာခုနှစ်ပတ်ဖြစ်စဉ်ဘုဒ္ဓဝင်ဆိုတဲ့အစီအစဉ်ဖြစ်ပါတယ်မြတ်စွာဘုရားဘုရားဖြစ်တော်မူပြီးတဲ့နောက်ဗောဓိပင်ရဲ့တပတ်လည်းမှာခုနှစ်ဌာနတို့တွင်တဌာနတဌာနလည်းယေတ္တတတပတ်စီတပတ်စီကျင့်သုံးတော်မူခဲ့တယ်သူရတ္တခုနှစ်ပတ်49ရက်တို့အတွင်းဖြစ်ခဲ့တဲ့ဖြစ်စဉ်တို့ကြီးညိုပူဇော်ကြရမယ်အစီအစဉ်ဟာသတ္တထာနာဘုရားဖြစ်စဉ်ခုနှစ်ပတ်ဖြစ်စဉ်ဘုဒ္ဓဝင်ပါပဲအဲ့ဒီသတ္တထာနာခုနှစ်ပတ်ဖြစ်စဉ်ဘုဒ္ဓဝင်ဖျားရှိခိုးကိုလေဒီစောဘုရားကြီးကကြီးညိုပွေရာရေးသားထားတာကိုရှင်းဥစွာကြီးညိုကြည့်ကြရအောင်ဘုံရောင်ထွန်းထိန်စောမှုနေပင်ငိမ့်တရချွေရမှန်ပြီးဗောဓိကျန်ငန်းရွှေကြောင်နန်းဝဲထူးဆန်းအလောက်မြေမပေါက်သာရောင်တောက်မှန်နေရွှေပလင်ထက်သဗ္ဗညုတညာကိုရပြီတတဟရဲ့
Phuat khwe lya pe ngain tet tin de thong san ba thi bong jwe le u pwe be ko na chain myauk tha tatta ha twe mara pe lan palin pya ma ethan tu yu yat daw mu le ya ji pyu ngain chan palin nan ko phyaung tan sa khu sain sain shu le ya thong lu shin ba pyo san shwin thi ji le nyun nu pwe be ko Don't you milk that the hut and body be ma? Milk we older as in and a lula don't call Joachi Layawi. Bond out by your sons are the deas in your lea bego. Lady milk that the hut when body be nipple and toned out no milk way. I love Puya Yerena Yenyan Sanshu ain't a Jenny Panka beat a mago. Mahanya na bagarapche, Buddha Shimin Thong Sen Jin Di, Yang Shin Chaupya Nilogu, Ajay Myauta Tata Hatwin Bodhi Vimha, Shikwin Bhupa Yadi Dawe, Jizwan Mien Kong Se Chau Nyau Nai, Bongkong Parame Sambe Nidhi, Yodhi Mianu Vabhigu, Chaujay Myauta Tata Hatwin, Palin Shuinyang, a shit down night, Mia Yang Lolo, Yinu Bi Layan, Javan Yu Yong, Pamyo Songdi, Mosalinda, Ainda, Chan Jin, Jibin Yen with the Nin Lu Sui, San Benito, Muli Tambien, Don Cha Jinja, Mui Min Yahan, Babin Pianley, She undergo Sanga Modi. She drew the battle jungle. Car that the mother the hard win. Body been ma. Don't be laya, she been away. Raza, you're not Nia Codrin, little menai. Loving you, Pierre, your son, Zadi. Gima, Nyano, Quilogo. Token up by Yamiago. She thought that I genius or laying. Onana mana gara wapi ucha nyoju junshi kodi kaunjo kathayin jwezida kaunjo kathayin jwezida Pyache ken durasen paungu Pyache kurumya alauna dhikata mimya ko matakiri chausa shiku ka saunglabi nima Lomini Uyen at Pamino Mugabare Lomini Uyen at Pamino Mugi di not. The Senate Chowney to Calabalo Mendaro Kansa at the Cameroon season Ocean and Makansara Mugi. That is said Chowney, my daughter, I did win a lesser Timian Mugaba. And then Kama, Shinando Jinni de Guava, Camgo Sizini, a colon solo, Pido, Uru will adotto Wingabare, Uru will adone, Chownido Calabalo, Alara Udega Yedi Jimia, Uru Villa Cadaba, Kaya Cadaba, Nadi Cadaba, Sajide, Yedi Jimia, Alum Yong Yazo, Shiho India, Yedi Yogi Miane, Udawa, Shiho India, Yogi Rogi, a chindo, Alonso, a consin, a tote yap. ပြင်းထန်ကြင်ကြံကြိုးကိုအားထုတ်တော်မူခဲ့တာဟာ၆နှစ်မြောက်အကြာညောင်းခဲ့ပါတယ်၆နှစ်မြောက်ကျင့်ခဲ့တဲ့ဒုက္ခရာစရိယာခေါ်တဲ့အလုံးပင်မစင်းရတဲ့ထိုးကျင့်တို့ပေါ်မှာလည်းဖျားရှင်ကိုရောမြတ်အပြစ်တွေ့ပြီးမဉဏ်ဖုန်ညာနဲ့နိဗ္ဗာန်အတွက်တပည့်ရာညံတော်အတွက်မိသူမြတ်အထောက်အကူမပြုတဲ့ထိုးအကျင့်များကိုဆွံ့လွတ်တော်မူပြီးမေဇီမှာမတိပရာဆိုတဲ့မဲခင်ရှင်ပါခြင်းကိုကိုရောတ
ဥရဝိလာတအောင်မှာထွက်မြေပြင်စာမြင့်မှာရေသုံးတန်းဒီတို့မြေကန်းနာရှိညောင်းမင်းတပင်ရင်မှာဘုရားအလုံးတော်သတင်းသုံး၍နေနေတော့သေနာနိဂုံသူသူဇာတာအမျိုးသမီးကပြစ်ခဲခဲ့ရှိတဲ့နှုတ်ခန္ဓာစွမ်းများကိုရွှေခွက်နဲ့အလောင်းတော်မင်းသိတာဆက်ကသူနှံခဲ့ပါတယ်တို့ရွှေခဲနဲ့လူနှံနဲ့နှုတ်ခန္ဓာစွမ်းများကို46လို့ဖုံးပေးတော်မူပြီးဘုရားစင်စစ်ဧကံဖြစ်လျင်ဤရွှေခွက်သည်နေရင်သာမြင့်မှာအညာတို့
sanzeri ho deita no mulia shuga mya ku myo cha shuga mya anya san te twa di ka laung do me meida di bori man dai be tu twa do ba le ee uru wila do nirendra mye ka ma paung ni de bori bin ha taita ra mye mya ko long mi ni ma 68 ku ni do ka kwa min do mu do ma kwa min do bu di ne de jai ne the be kwa min do mu de atwe ee bori ka kwa be do bori bin ဘဝတော်ဗောဓိဘင်းတို့အကြလမ်းခုလမ်းနဲ့မျက်ရည်မြေတော်သုတ်တိယရရှိတဲ့ပုံနာတရားပါကြီးညိုလွန်းတဲ့ဖြင့်အလောင်းတော်မေတ္တာအမျက်ထုံးကလေးများရှစ်ထုံးပြည့်ရူတန်းခဲ့ပါတယ်မျက်ရှစ်ထုံးအလူခန်း၏ဗောဓိဘင်းချင်းရင်ကြွရောက်တော်မူပြီးတဲ့ဘုရားရှင်ကိုရောမြအလောင်းတော်သည်ဗောဓိဘင်းချင်းမှာမျက်ထုံးလေးရှစ်ထုံးကိုခင်းပြီးဗောဓိဘင်းကိုကြောပြီးအရှိတို့မျက်နှာမူလျက်နေရင်သာမြင့်တဲ့ဥရ
စုံလပ်ပြီးနန်းနဲ့ပိုင်မှာစားပြီးပြင်းထန်အားထုတ်တော်မူခဲ့ပါလေ။ထိုနေ့ညနေဆောင်မှာဝသဝတီနတ်ပြည်ကမနတ်နေတကွာစစ်တီဘူပါရီလောင်းတော်မင်းသစ်တပ်ကိုလာရောက်၍လက်နဲ့မျိုးစုံတို့ဖြင့်ကိုမျိုးသောတိုက်ခတ်ခြင်းတို့ဖြင့်တိုက်ခတ်တော်မူခဲ့ပါလေ။တိုက်ခိုက်တော်မူခဲ့ပါလေ။လောင်းတော်မင်းသစ်တပ်သည်လေးသိချင်းကဘာတဲ့ငရုကာလာပတ်လုံးဘုရားပါရမီဥပပါရမီပရမတ္ထပါရမီဆိုတဲ့ပါရမီ30တို့ကိုဖြည့်ကျင်ကြိုးကိုအာထုတ်တော်မူခဲ့တာဟာငါဗုဒ္ဓဖြစ်လျင်ဒီကဘာတို့ကဘောရိညာကိုရစေမယ်ငါသည်တန္တရာခီးခဲကဥမြောက်တဲ့တတ္တဝါတွေကိုလည်းတန္တရာခီးခဲကဥမြောက်စေမယ်ငါသည်တန္တရာဝမှာလွတ်မြောက်တဲ့တတ္တဝါများကိုလည်းတန္တရာဝမှာလွတ်မြောက်စေမယ်ဤသို့လင်မွန်မြတ်တဲ့ရွေချက်များနဲ့မွန်မြတ်တဲ့အကျင့်တို့ကိုကြင်ကြံကြိုးကိုအားထုတ်တော်မူခဲ့တာမှန်၏။သင်ဖြင့်သောရွေချက်များလုံးဝမပါရှိပေ။ဒီကဲ့သို့ငါရဲ့ရွေချက်များကိုဘောရီမဟာပရိမီကြီးသည်အသိပေ။ကမ္မထာအားထုတ်တော်မူနေတဲ့ဘယ်လက်ပေါ်မှာထပ်တင်ထားတဲ့ညာလက်ကိုအသာရုပ်ပြီးတော့ဒူးပေါ်မှာရှော့ချပြီးမြေကြီးနဲ့ထိထောင်းလိုက်ပြီးအဘိမေကြီးဒီသက်တည်ပြတ်တည်အလားအရှိအနောက်တောင်မြောက်ထက်အောင်တောင်လေးတော့မှမချောပတ်သက်ခါပြင်းထန်စွာတောင်လှုပ်တဲ့ပြင်းဂိရိမေခလာစင်စည်းလာတဲ့မာနတ်ဒီစင်ပေါ်မှလင့်ကြိုက်သူရဲ့ဆန့်ကျင်ဘက်တက်ကြီးဟာပြစ်ပြီးရှုံးလျက်ဝသဝတိတက်ပြီးသူပြန်ခဲ့ရပါလေ။ဘောင်သဟတံမပိနေမိတံဘာဟုတံတံဂိရိမေခလာဘုဒ္ဓိတဂောရံသတိနာမာရံဒါနာတိဓမ္မဝိဓိနာဇိတဝါပုနေံတောတံတေဇသဘဝတုမေဇယမင်္ဂလကံယောမုနိတောချင်းမြတ်စွာဘုရားရှင်ကိုရောမြတ်သည်ဘောင်သဟသံလေယုံတထောင်ရှိတသောအဘိနိမိတံလောအလုံးဖန်ဆင်းထားသောကောရံကျင်ကျင်တန်တန်ဂိရိမေကလံဂိရိမေကလာဆင်ကိုဥဒ္ဓိတံစီးပြီးတော့ခြေတက်လာသောသတ္တိနာမာရံစိတိဘုဘာပေါင်းနှင့်တကွပြေသောမာရံမာနတာကိုဒါနာတိဓမ္မဝိဓိနာဒါနပါရမီဆက်ရှိသောဆယ်ပါးသောပါရမီတည်ဟူသောဓမ္မဝိဓိဖြင့်ဇိတဝါအောင်သည်တန်တေဇသာတို့မာနကိုအောင်မြင်တော်မူတဲ့တကွအပြင်မြမကံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဆိုကြသည်ထိုထုံများစွာငါးခန္ဓာကိုသူငါသမုတ်ရှင်တို့အားဧကံမြတ်သောဇယမင်္ဂလာအောင်မြင်ခြင်းမင်္ဂလာသည်ဘဝတုမုတ်ချမသွေဖြစ်ပါစေတည်းနေမဝိမိဒေဝဗုဒ္ဓမဟာကိုအောင်မြင်တော်မူပြီးတဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ညဥယံချေပုပ္ပိမိဝါကတို့၏ဘိဉ္ဉေကိုရတော်မူပါれ။တန်းကောင်ယံကာလဒေဝဆက်ကုဘိဉ္ဉေကိုရရှိတော်မူပါれ။မိုးကောင်ယံကာလလမ်းပြီးတော်တရက်တို့မကူမီအာယုံမတက်မီအချိန်မှာကိလေသာမံအဘိသင်္ခါရမံခန္ဓာမံမိစုမံဒီဟုသောအတွင်းမံ၄ပါးကိုအောင်မြင်တော်မူပြီးဘုရားစင်စစ်ဖြစ်တော်မူပါれ။ဒီမလေးကအောင်မြင်တော်မူပြီလို့ဘုရားစင်စစ်ဖြစ်တော်မူပြီတဲ့အာသဝကေယဉာဏ်သဗ္ဗညုတဉာဏ်တော်ကိုရရှိတော်မူပြီတဲ့အခါအစုံလိုက်ပြီးတော့တရက်တည်းကိုဥပြီးတော့ရှေ့လောကရကနေရောင်ကြီးဒ
ပြတက်လာခဲ့ပါတယ်အနောက်လောကရမှာလာပြီးဝန်းကအဝင်းစားအရှိလောကရမှာနေရောင်ကြီးကတစ္ဆာနေနေလာတပပြိုင်းနေတဲ့ရွှေရည်ငွေရည်တွန်းတာတဲ့ထိုဥရူလာတော့ရဲ့အာယုံဥအချိန်မှာဘုရားရှင်ကိုရောမြတ်ဒီဝန်တာတော်ဘူးလုံးလို့ဥဒံမြားပြီးကျွေးရင်တော်မူပါတယ်အနေကစားတိသံသာရံသန္တာဝေသံအနိဗ္ဗိတံ ကာရံကဝေသံတောတုခာဇာတိပုဏ္ဏပုဏံ ကာရကတိထောတိပုဏ္ဏကေယံနာကဟတိ သဗ္ဗတေ ဖသုကဘေကဂဟကုတံ ဝိသင်္ကတံ ဝိသင်္ကာရံကတံစိတံ တဏနံခယမေဇဂံ